မင်္ဂလာပါခင်ဗျာမြေဆောင်ပေးချာကျေးဇူးပါတယ်ဒီဒီလောက်လေးကျွန်တော်လည်းကျွန်တော်တကယ်ကြီးနေခဏခဏပြောတဲ့အတိုင်းပဲကျွန်တော်ကခါသေးကြရင်အရင်ဆက်ဖို့ရင်ချိုးတွေ့တာလုံးဝကြီးလို့ကျွန်တော်တကယ်ကြီးနေချိုးတွေ့လုံးဝကြီးလို့ဒူးလို့သတ်မှတ်ထားတယ်ဒါနဲ့ ဟုတ်ကဲ့ဆရာကြီးနဲ့ဆိုဒီမှာလည်းကျွန်တော်နားလည်တော့ဟာလေးကျွန်တော်အရှင်းပြလာဖြစ်ပါတယ်ဖြစ်ပြမှတ်ကြည့်ပါစို့တော့သူကပါစပြောခဲ့လေဆိုတော့ကျွန်တော်တို့မန်ကိုင်းဒီဟျူမန်ကိုင်းဒီနော်ဒီနေ့ဒီချိန်မှာကြုံနေတဲ့ဂလိုဘယ်ခရိုက်စစ်ဆာကျွန်တော်တို့တန်တန်ရှောင်လို့မှာတစ်ခါမှမကြုံခဲ့ဘူးလေခရိုက်စစ်ဆိုလို့ကြုံနေရပါပါအဲ့ဒါကတော့ကိုရိုနာဗိုင်းရပ်စ်ဖြစ်ပါတယ
ခဲ့ရတဲ့ကိစ္စအကျုံးရတဲ့အတွက်ကျွန်တော်တို့အစိုးရကပြည်သူ့ဘဝဒီကိစ္စနဲ့ပတ်သက်လို့မြန်မြန်လေး action တွေဒီလိုတွေ့တဲ့တဲ့ညီနဲ့ယူသွားဖို့လိုပါပြီလို့နော်နောက်ပြီးတော့ဒါကလုပ်နေပါတယ်နောက်ချက်ချင်းနဲ့လုပ်နေရနော်ဒါနဲ့ဒီလုပ်နေတဲ့ကာလအတွင်းမှာလည်းကျွန်တော်တို့ကတကယ်တမ်းကြည့်ရတော့ဒါကျမကြီးတစ်ခုနဲ့ပို့တော်မယ်နဲ့ကျမကြီးပြန်ဘာမလာဘူးလဲဆိုတော့ economics နော် economy နော်ပါလာစီဝိုင်းတွေပါလာပြီးလူမျိုးတွေပါလာပြီးဆိုရှယ်တွေပါပြီးဒီပြပေါ် politics နိုင်ငံရေးတွေပါပါလာဒီလိုပဲဖြစ်စေကျွန်တော်တို့ဒီကိစ္စကိုတော့ကျွန်တော်တို့လေးလေးမြန်မြန်နဲ့เนาะတက်တက်ကြွကြွလုပ်ပြီးတော့အရေးကြီးတာပါအဲ့ပါလေတစ်ခုပဲကျွန်တော်တို့စဉ်းစားရပါအခုလို့တည်းအလုပ်ပါလာချက်ချင်းပြဿနာဖြစ်နေကျွန်တော်ချက်ချင်းလုပ်နေတာဆိုပေမဲ့နောက်ရေးရှင်းကြရင်ကဘာကြီးကိုဘယ်လိုဖြစ်ချင်လဲကဘာကြီးကိုဘယ်လိုသွားမလဲဆိုတဲ့ဟာအဲ့တော့ကျွန်တော်တို့ဒီနေ့လို့တည်းအလုပ်ခဲ့ရလက်တစ်ခုနေရှိနေပါအမှုလည်းဒီလိုပြအလုပ်ဒီနောက်ကဘာကြီးကိုပြန်သွားလဲဆိုတဲ့အမျိုးစဉ်းစားဖို့လိုလာပါပြီအထူးသဖြင့်ကျွန်တော်တို့ရေရှည်မှာတောမန်ထဲမှာဘာကြီးကိုကျွန်တော်တို့ဘယ်လိုပုံစံနဲ့မြင်ရမလဲလို့မေးရင်တော့ကျွန်တော်စိတ်ချတော့အခုပဲကျွန်တော်တို့တိတိကျကျလုပ်ရပါတယ်ဘာကြီးကကျွန်တော်တို့ progress မဖြစ်ခင်ရနဲ့ဖြစ်ပြီးတဲ့အချိန်မှာထူးခြားစွာနဲ့ပြောလို့အားကြီးရှိနေပါပါလို့ကျွန်တော်အဲ့မှာလည်းကျွန်တော်တို့နိုင်ငံတော်ဘက်ဒီစူပါဘက်ကလုပ်တဲ့အလုပ်တွေကိုကျွန်တော်တို့ပြန်ပြီးတော့စမ်းစစ်ကြည့်ရအောင်ဆစရခမလည်းဒီနေ့တို့အစိုးရဘက်မှာတော်တော်များများကတက်နိုလော်ဂျီကိုစပြီးတော့တင်းတင်းကျပ်ကျပ်သုံးပါလာပြီးရခဲ့ပါတယ်။နော်ကျွန်တော်တို့ဟိုးရင်နော်ဒီကျွန်တော်ခေါ်တော့ CA Kit ပေါ့နော်ကျွန်တော် CA Kit ပေါ့ကကျွန်တော်တို့65 66 80 80 ठी ရရရှာနိုင်ငံဆိုသူသူစီဒူဦးရအားလုံးသူကသူစမှာရှိတဲ့ထောက်လိုင်းနဲ့ဘာလုပ်နေလဲဘာနိုင်နေလဲဆိုတော့စူးစမ်းအားလုံးကိုသိဖို့စူးစမ်းတယ်တော်တယ်တိအောင်နိုင်ခြင်းရှိအားလုံးပေါ့အဲ့ဒါဒီလိုဒီစတဲ့နော်လော်ဂျီရှိသွားတဲ့အခါမှာတက်နော်လော်ဂျီရဲ့ပုံမှန်တွေအများကြီးဖြစ်လာတယ်။ဒီပြင်ကျွန်တော်တို့ခေါ်တဲ့ civilians ပေါ့နော်။တနည်းအားဖြင့် CCTV ကင်မရာလိုဟာမျိုးက CCTV ကင်မရာလိုပို့တော်ပဲနဲ့ဘယ်သူကဖြတ်သွားတယ်ဘယ်သူကမဖြတ်သွားဘူးတော်ပဲဒီပေါ်မှာ track လုပ်လို့ရပါတယ်။ track ကိုလုပ်လို့ရတယ်ဒီမှာဘာဖြစ်နေလဲဆိုတဲ့ဟာလေးတန်နေတဲ့အခါမှာဟိုးရင်တော့မရခဲ့ပါဘူးဆိုတဲ့လူတွေအများကြီးကတက်နော်လော်ဂျီမှာရခဲ့တာရှိတယ်။ဒါမှမဟုတ်ဥပမာပြမဆိုရင်တရုတ်နိုင်ငံပဲကြည့်တဲ့နိုင်ငံဖြစ်တဲ့ကိစ္စမှာသူ့လူတွေဘယ်သွားလဲဆိုတဲ့ဟာအားလုံး track လုပ်လို့ရတယ်။ဘယ်ထလုပ်လို့ရလဲဆိုတော့ဒီ civilian ရှိတဲ့ CCTV camera တွေမှာသူ့ရဲ့ဖုန်းတွေဈာတွေရတယ်ကြည့်လို့ရတယ်သူ့ device တွေဈာတွေကြည့်လို့ရတယ်သူ့ social media တွေမှာဘာလုပ်ခဲ့လဲဆိုတော့ trace collection အဖြစ်တော်တော်များများ quarantine ကိုတိတိယောက်လုပ်နိုင်ခဲ့ပြီးတော့တကယ်ကို lockdown တွေနဲ့အားရလို့နေတာကိုကျွန်တော်အနေနဲ့တွေ့ရတယ်။ဒီနေ့ဒီချိန်မှာကျွန်တော်တို့ဖြစ်မဲ့ routine အနေနဲ့ပြောနေရဆိုရင်တော့ကဘာကြီးကနောက်ပိုင်းကျတော့အောင်ချီရည်လူနဲ့အုတ်ချုပ်တဲ့အုတ်ချုပ်ခံတဲ့သားရဲ့ခြေမှာတွေးစရာခေါ်စရာလေးတွေစပြီးတော့ပေါ်လာတယ်။တနည်းအားဖြင့်နိုင်ငံအုတ်ချုပ်နေတဲ့အစိုးရတွေနေနေရတယ်။အရင်ကတော့တယ်လီဖုန်းတစ်ခုမှဘာပဲတည်ကျင်တာလဲဆိုတာဒီဖုန်းဖုတ်ဖို့တဲ့ခလုတ်ဖုတ်နေတာတည်ကျင်နေဒီလူတွေဘယ်သွားလဲတည်ကျင်နေဘာစားခဲ့လဲဆိုတာတည်ကျင်ရုံတွေမကတော့ဘဲနဲ့နောက်ပိုင်းကျတော့ဘာကြီးမှတည်ကျင်လာလဲဆိုတော့ဒီလူကလက်ညှိုးလေးတစ်ခုကောက်ပြီးတော့ကိုယ့်ရဲ့ဒီတယ်လီဖုန်းရဲ့အမျက်နှာမျိုးကိုကောက်တင်လိုက်တာနဲ့ဒီလူကကြောက်မရင်ကောက်မကောက်ဒီလူရဲ့နှလုံးခလုံးဘလောက်ရှိရှိမရှိရှိကိုဘူးကြီးဘလောက်ရှိတယ်မရှိဘူးဆိုတဲ့ဟာရေတော့ဘာစားခဲ့တယ်ဆိုတဲ့ဟာပါတိနေအောင်သူစူးစမ်းလာကြတော့မှဖြစ်ပါတယ်အဲ့လိုတိနေအောင်စူးစမ်းလာကြတဲ့အခါကျရင်ကျွန်တော်တို့ခရီးတော်ကစင်ခုတ်လို့ပါရှိလာမယ်ဆိုကိုဘယ်လွတ်လပ်ခွင့်နဲ့ကြက်မိုင်ဘယ်ဟာယူမလဲဆိုတော့စဉ်းစားပါတယ်ဘယ်နဲ့ပြောလို့သာပြောတာပါကိုဘယ်လွတ်လပ်ခွင့်နဲ့ကြက်မိုင်ဘယ်ဟာယူမလဲလို့ပြောပေမဲ့တကယ်တော့နေလာကလာကြက်မိုင်ခင်းစားချင်လို့ဆိုတော့အားလုံးတော့မျိုးလို့ပြီးကြက်မိုင်ယူပဲကျွန်တော်တို့စဉ်းစားမှဖြစ်ပါတယ်ဆိုတော့ကြက်မိုင်ယူတဲ့အခါမှာကိုဘယ်လွတ်လပ်ခွင့်အောင်စားပြလိုက်တဲ့အခါမှာတော်မှလည်းဒီလိုနဲ့ပတ်သက်လို့ချူပြီးတားဆီးနေမယ်။နောက်တော့ဒီလိုဟာမျိုးတွေ virus တွေချစ်ချင်မဲ့ဖြစ်အောင်လုပ်နိုင်မယ်ဆိုရင်ဒီ data တွေဒီအပြုအမူတွေဒီ technology တွေက
ရှားနေရမှာလည်းတုံးလို့ရမယ်ဆိုတဲ့ဟာလေးကိုစဉ်းစားတဲ့တစ်ချက်နဲ့စဉ်းစားဖို့ဥပမာကိုတော့နေလာနေတာနဲ့မဟုတ်တော့ပဲကိုကြမ်းနေတယ်မဟုတ်တော့ဘူးကိုဘာလုပ်တဲ့ပဲဆို delete ကိုကျင့်ကြည့်ရင်အဖြစ်သူတို့ရဲ့ encryption မှာချက်လိုက်ခြင်းအဖြစ်ကိုဒီဘလို့ review လဲဆိုတော့သူတို့သိပြီးရင်သူတို့ရဲ့ message ဝဲအတွက်သူတို့လိုချင်တာတော့ပေါ့ free မြင်တယ်ဘူးလားသူတို့ဖြစ်ချင်တာတော့ပေါ့ free မြင်တယ်ဘူးလားဒါဆိုရင်ကိုယ့်ရဲ့ comment လွတ်လပ်ခွင့်ကိုအဆုံးရှုံးဘူးလားဆိုတော့တွေးစရာရှိလားမျိုးတွေဖြစ်စီပါဒါတွေရတော့ဖဲလို့တဲ့ကျွန်တော်စဉ်းစားဖို့တော့ပဲကျွန်တော်အချက်လေးများလေးတစ်ခုနဲ့စဉ်းစားတစ်ခုနဲ့ကျွန်တော်ကရှင်းပြပြီးတော့ပြပြချင်းဖြစ်ပါတယ်တခါကျွန်တော်တို့ဆိုပူလစ်တွေတခါတင်စားတဲ့ဟာလေးကျွန်တော်အတော်တော်တရင်ချပြီးပါတယ်ကျွန်တော်တို့ကမ္ဘာမှာအားလုံးကအလွယ်ကူဆုံးလို့ကျွတ်ဖို့တော်တော်ခဲခဲလုပ်ကြပါတယ်ဟောဒီနေ့ဒီချိန်ဆိုရင်အားလုံးဘာဖြစ်နေရလဲဆိုတော့မဖြစ်မနေတိုက်တိုက်တွန်းတွန်းနဲ့ကျွန်တော်တို့ကလက်ဆေးပါဆိုတဲ့ဟာနော်ဆက်ကလည်းလက်ဆေးပါဆိုတဲ့ဟာအတိတ်တိုက်ပြီးတော့ကျွန်တော်တို့အားတက်ပြောလို့ပါလေဘလုံးအမှုတက်လို့ဆိုရင်လိုအပ်တဲ့ကျွန်တော်ဟိုဟာတာဝန်ယူမှုတွေဖားစီမှုတွေလိုပါတယ်အိမ်ထဲမှာနေပါဆိုပြီးပြောလဲမနေတဲ့လူတွေတာဝန်ယူဖားစီမှုတွေလိုပါတယ်စစချင်းတော့တကယ်လက်လက်ဆေးတဲ့ဆိုတဲ့အလုပ်ကတော့ဘလောက်တောင်ထိရောက်တယ်ဆိုရင်ကိုယ်ရင်တော့အစကိုရအောင်စုမတိုင်းနေတော့ဒုတိယလက်ဆေးတဲ့အလုပ်ကထိရောက်မှုမသိဘူးမသိတော့ခွဲစက်ကောင်ဝင်တဲ့ဆရာကြီးဆရာမကြီးခုနေကွာဘလို့တော့ခွဲပါလေခွဲစက်ကောင်နဲ့ခွဲစက်ကောင်ကအောင်မြင်ပါရဲ့အရှိလိုခဏခဏဒီနာရီအသက်ဆုံးရှုလာလို့ဆိုတော့ဒီစကူရံဇူနီးကြာမှာသူကတွေ့ရတယ်။အော်လက်ဆေးကြီးအဖြစ်ဒီလူငါပြီးတော့အခုပို့တဲ့လက်ဆေးနောက်တရရမှာတော့ဒီနာခုကြီးအမေပို့ပါတက်လာမှုခုနဲ့ဆိုပြီးတဲ့ခါမှာရဲကိုလူတင်မှုတွေပြောသွားတာတရား။ဒီနေ့ဒီချိန်မှာတော့ကျွန်တော်တို့မှာအားလုံးကလက်ဆေးနေကြပါလိမ့်။လက်ဆေးတဲ့ခါမှာလည်းအရင်တော့ပလိညာခဲ့လို့တော့အတင်းအာရောကျွန်တော်တို့ဥပဒေလုံးဝမလိုဘူး။ကိုတိတ်စိတ်တဲ့လုတ်တဲ့ခါမှာဖဲလို့ကျွန်တော်တို့လက်တွေမြင်ရတော့အားလုံးကကိုဒီစစ်တဲ့လက်ခံအောင်ပြုမှာကြောက်မှန်းမိဖြစ်လာကျွန်တော်ထင်ပါလေဒီ virus ပဲပြောရရင်တော့မှလည်းဒီလက်စစ်တဲ့လက်ကဆက်ပြီးတော့ကျွန်တော်ကြိုက်ခဲ့မှာဖြစ်ပါတယ်ဆိုတော့ဒီ virus ဟာတကဘာလုံးကိုပြန့်နှံ့နေပြီဆိုတဲ့ခါမှာလုတဲ့ခါမှာလည်းကျွန်တော်တော်တော်များများနိုင်ငံတွေကနိုင်ငံလိုက်ဖြစ်စေသူ့မျိုးလိုက်ဖြစ်စေတက်ဆိုင်ရ lockdown လေးတွေလုပ်တာအောင်တွေ့ရမယ်နော်ဆိုတော့ lockdown လုပ်တဲ့နိုင်ငံတွေမှာတရုတ်နိုင်ငံလုပ်တဲ့အီတလီလုပ်တဲ့ကျွန်တော်တွေ့ခဲ့နိုင်ငံတွေပေါ့နော်ဆိုတော့ America ဆိုလို့သူ့မျိုးလိုက်မျိုးလိုက်မျိုးလိုက်လုပ်တာတွေ့ရတယ်အဲ့ဒီမဲ့လော့ကဒေါင်းလုပ်တဲ့ခါမှာကျွန်တော်တို့ဘာတွေ့ရလဲဆိုတော့အခုဒီခွာလော့ကဒေါင်းလုပ်တဲ့ဒိုင်းနဲ့နောက်တစ်နိုင်ငံပေါ်ပြပါတယ်နောက်တစ်နိုင်ငံလော့ကဒေါင်းလုပ်တဲ့နောက်တစ်နိုင်ငံပြတ်တယ်ဆိုတော့ဒီလော့ကဒေါင်းလုပ်တဲ့ခါကြီးကဒီလော့ကဒေါင်းအားဒီလိုအခြေအနေမျိုးမှာကျွန်တော် global plan လို့ခေါ်တယ်တကဘာလုံးနဲ့ဆိုင်တဲ့ plan ကိုရှိရမယ်တကဘာလုံးနဲ့ဆိုင်တဲ့နော်ထိချက်တဲ့ဖွဲ့စည်းတစ်ခုရှိဒီမှာမှာတော့ချစ်တိရအောင်လုပ်နေတယ်ဆိုရင်ဒီထဲမှာအစောအစစ်စစ်ကျွန်တော်ထိချုပ်နေတယ်လို့ကျွန်တော်မြင်ပါတယ်ဘာဖြစ်လို့လဲဆိုတော့ဒီဘက်ကလုပ်တဲ့ကိုယ့်ဘက်ကလုပ်တဲ့ကိုယ့်ကိုခိုင်းခိုင်းခိုင်းနေပြောရတော့ပဲနေမီကိုနည်းပတ်တယ်လို့เนาะပြောတယ်ဘူမာနဲ့ပတ်တယ်လို့ခိုင်းခိုင်းနေတယ်ဒီလုံနေတဲ့ယောဂပုံကနိုင်ငံရေးပြည်သူကြီးတွေပါပတ်သက်လာတဲ့ခါမှာပို့ပြီးတော့ချုပ်ထည့်ပြီးတော့ပို့ပြီးတော့စင်ကြံမှုဖြစ်နိုင်ရတယ်ဆိုတော့လေကျွန်တော်တို့တွေးရှိရတယ်ဒီလိုမျိုးဖြစ်စီကျွန်တော်တို့လည်းစင်ခုံမှုကဒါတွေရှိမှာပါဒါတွေကလည်းဘူကြုံနေနေရပါပါပဲမကြတော့ခင်ချိန်မှာလည်းအရင်ရတဲ့ဆိုင်ဒါတွေလည်းချိန်ခက်ခဲတဲ့ခုမှာပြီးဆုံးတော့မှာပါပျောက်တော့မှာပါတော့ကျွန်တော်တို့ awareness ပဲကျွန်တော်တို့အောင်မြင်တော့ပါအဲကျွန်တော်တို့ခရီးရုံတွေဒီများစွာဆက်လက်ပြီးတော့အသက်ရှင်နေဖို့မှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ကဘာကြီးဒီ progress ပြီးတဲ့နောက်ပိုင်းမှာညောင်းစာပြောင်းလဲမှုရှိလာမယ်တွေးခေါ်အစား user အစားလူတွေရဲ့စိတ်ခံစားမှုအစားပြောင်းလဲလာမှုရှိပါတယ်အဲ့တော့ကိုအရေးကြီးဆုံးချက်က trust ဆိုတဲ့အပြန်အလှန်ယဉ်ကျေးမှုယုံကြည်မှုကတည်ဆောက်နိုင်မှုဆိုရင်ကဘာကြီးရဲ့နာခတ်ကလည်းစိတ်ခံမှုတွေနဲ့ဆက်လက်ရှိပါအောင်မယ်ဆိုတော့ရည်ရအောင်ကျွန်တော်အရေးဆုံးစာစာတွေ့ခဲ့ပါဆိုတော့ဟိုမေးစရာရှိပါတယ်ဆရာရေဘာမှတော့မလုပ်သေးဘာလို့ပြည့်ရပြောလဲဆိုကျွန်တော်ခက်ခဲကောင်းနေလို့တိတိကျကျထည့်ပေးတာချင်းတယ်။ဘာဖြစ်လို့လဲဆိုတော့ဒါဟာကရေရှိတိုက်ပွဲရေတို့တိုက်ပွဲမျိုးရေတို့မှာဒီကိစ္စကိုပြတ်အောင်ပူနဲ့ပတ်သက်လို့ဖြစ်တဲ့ဟာတွေဥစေရောတန်တနိုင်ပေမဲ့ဟာတားနိုင်လို့ရပေမဲ့နောက်ပြတ်ခဲ့တဲ့စီဝါရေးလူမှုရေးလူတွေရဲ့ခြောက်ခြားနေတဲ့စိတ်နောက်နိုင်ငံရေးတွေမှာဘာဖြစ်မလဲဆိုတာတပတ်လို့ဘာလို့ကျွန်တော်တို့ကကြိုးပြီးတော့တည်ထားဖို့လိုပါတယ်ပြင်ထားဖို့တော့စဉ်းစားတော့လို့တနည်းအားဖြင့် mentally နော်ကျွန်တော်တို့စိတ်ပိုင်းဆိုင်ရာဘက်ကစက်မိတဲ့ဘူးပါလို့လို့ကျွန်တော်ပါတင်ပါတယ်။ဖောက်ပြောင်းဖောက်ကြည့်ပါကျွန်တော်တို့တို့စိတ်ပါဒီစစ်တူပါ